ဒါလေကိုပေါ့ရဲ့စစ်သူတတ်ထားတယ်ဆမရောအတူတူပဲလေစစ်သူပဲကိုစိတ်တက်ဟာကောင်းတော့ဖောတိတ်မကြခင်အချိန်အတွင်းမှာငါလက်ထပ်ဖို့အတွက်ဆုံးဖြတ်ပြီးသွားဘာကြီးရလဲငါတို့ဒီချိန်နဲ့လေးပေါက်နဲ့မညာရင်ဟိုတတ်ထားဆိုတော့ဂျပိမားနဲ့လည်းမညာစေရဘူးပြန်စည်းစားမှုမရှိတာအော်ဘယ်ရှိပါမလဲအမေကလည်းဖဲသမားဆိုတော့ဖဲเจ้าတွေပဲတင်ပေးမှာပေါ့ကျွန်တော်တို့ကဖဲသမားအဆက်အောင်မို့ဖဲသမားနောက်လိုက်အေးအဲ့ဖဲသမားနောက်လိုက်ဆရာပဲနေလေရပတ်စံရှိလို့ဖဲဖို့ပတ်စံယူရမှာမဟုတ်ဘူးလားမေမေကငါ့ကိုအမေတော်ချင်းရအောင်ငါ့မှာမလို့ရေးချင်းနေတယ်ငါ့ကအမေတော်ချင်းနေရအော်မိမေကအတန်းကြီးကောင်းကြီးသပီးကောင်းကြီးအသွေးကောင်းကြီးကြီးကောင်းကြီးဟင်ဒီလိုတစ်ချက်ကိုတထားနဲ့လိုက်မယ်ထင်တယ်ပုံနဲ့လေးလက်ဆောင်လာပြီ။တဒါပါလေ။ညောင်းနေညောင်းနေစက်ကြထားတဲ့ဟာလေးအမျိုးတချမ်းရုပ်ကြီး။ဟာ။ဒီချက်ကိုလေးပြန်လိုက်ပို့ပေးလိုက်ပါအောင်။ချက်ကလေးမျိုးကြီးထည့်ရအောင်။ဝိုး။ဘေးကပုတ်ပြင်ပြီလား။တထားနောက်မှလေးနှစ်ညအေးတုံးရတော့လာခဲ့ပြီ။ဟာ။တအားကိုတွန့်လို့တာပဲ။ပုံသွားတတ်တဲ့အရာလည်းမဟုတ်ပဲနဲ့။နေပါပြောရလေပြန်ပြောစမ်း။အဆက်ကျက်လို့ဆိုပြီးတော့ပင်နေစားတော့အဆက်ဆုံးလုပ်ခိုင်းတာဆက်တယ်ငွေပြီးဆိုအတောက်လိုက်စားရချင်တာရက်ဟိုးဟိုးကောင်းတယ်နော်ဟိုးဟိုးနှစ်ခါပါပါလေးမျိုးအိမ်ဝိုင်းဝိုင်းလေးပါလေးကလူဖတ်ဥပတ်သူရပြုံးကောင်းတွေ့ကျွန်တော်ချစ်တဲ့သူဟာဘသူနဲ့မှမတူပါဘာအရှင်းလို့ဒီနေ့အဖြစ်ကိုလေအိမ်တိုင်းရရောက်လာပြီးတာဟမ်ကိုပေါ့ရမ်းကြည့်ပေးပြီလားဝိုးဝိုးတော့ကြည့်တာကိုရဲ့အခုလို့အပေါ့တော်ရစားနေအမြင်မရှိတော့ကျွန်မလက်ထဲမှာသိရတယ်ဟဲ့သူငါးကြီးစားကိုဆက်လိုက်ကြော်တာအစင်ပြည့်ရဲ့ငါကိုစင်တော့ရဲ့ရီးသားကိုနှစ်ယောက်စလုံးကလေကိုကျွန်တော်ရဲ့ရီးသားဦးကြီးပဲဟာအမြင်မချက်သေးပါဘူးဟာမောအမြင်မမြင်မညပတိမအော်ဤဘုရားမင်းဟောကိုဒီဝဲမနာကနေလို့ငါ့ကိုဘလောက်ပဲနှောက်ရက်နှောက်ရက်နောက်ဆုံးတော့ငါချစ်သူလေးကငါရင်ကိုယ်ထဲကိုရောက်နေပြီဟာဟိုး